ਸਿਆਰਾ ਵਿਆਹ ਜੀ ਦੁਤੀਆ ਮੈਂ ਪ੍ਰਥਮਾ ਮੈਂ ਹੋ ਜਾ ਰਹਾ ਜੀ ਸਿੱਖ ਸਹਿਲੇ ਵੀ ਦੁਤੀਆ ਮੈਂ ਤਾਤੀਆ ਮੈਂ ਰੋਠਾ ਮੈਂ ਮਿਆ ਸਹਿਲੇ ਆ ਲੂ ਨਾ ਜਾ ਰਹਾ ਹੂੰ ਜਾ ਖਿਆ ਪੌਂ ਜੋ ਰੋ ਜੀ ਫਾਂ ਜੀ ਬੋ ਪਾ ਵੇ ਦਗਾ ਨਾ ਮਨੀ ਆ ਲੈ ဘောတပတိမေသောတပတိကိုသုလာဘောတာဘာတိတံမြေမေသီမဘောတာဘာအတိအမြင်မဟာဘောတာဘာလို့အတိအမြင်အဲအတိအမြင်နေဆိုတာစိတ်ဟောထားတာတကကြီးစိတ်ကလေးတွေသိသွားတာအဆင့်ဆင့်ဘောတာဘာအတိတမျိုးသရဂံအတိတမျိုးအနာဂံအတိတမျိုးအရဟတမေအရဟတဖို့ယဟန္တာများသိတာအတိတမျိုးအတိကလေးမျိုးရှိအဲ့တော့သောတာပန်အတိကအထင်းညာဉာဏ်ပြက်သရဂံအတိကအမြင်ညာရုပ်ပြက်အနာဂံကြီးအတိကအာယုံပြက်အဲအတိအမျိုးမျိုးသွားတယ်အဲ့တော့သောတာပန်အထင်းညာပရမတ္ထသဘာဝရုပ်သဘာဝနာမှုသိသွားတယ်အဲ့တော့အနုတ္တိယကိလေသာပယ်တယ်ဒုက္ခဝေဒနာအနုတ္တိယကိလေသာပယ်နိုင်တယ်အဲ့တော့ဒါကြောင့်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာ၃ပါးကိုလွန်မြောက်သွားမှာအဲ့ဒါဒီဝေဒနာကိုမသိဘူးတချို့ဟာဖြင့်အဲမြင်ပြချပြနှံပြစားပြကလေးဒါလေးကိုအဲဒီလိုပြောဒီလိုနဲ့မရအဲ့ဒါစိတ်ဟာစိတ်စေတိုင်ထားလို့ဘယ်တော့မှမရဘူးစိတ်စေတိုင်ထားလို့ရတာကဘယ်လိုပုံပုံမျိုးမှရနိုင်တယ်လေတဲ့မြတ်စွာဘုရားရဲ့ရှင်ပြစ်စီကဗုဒ္ဓရဲ့ယဟန္တာရမစိတ်စေတိုင်ထားလို့ရတာအခုပုံကိုယ်တည်းစိတ်စေတိုင်ထားကြတယ်စိတ်စိတ်တိုင်ထားတဲ့ပုံကိုယ်တွေရတယ်ဆိုတော့ဘယ်လိုစိတ်စိတ်တိုင်ထားလို့မျက်စိနဲ့အသင်းနဲ့ပေါင်းစုံလိုက်တဲ့အခါစိတ်စိတ်တိုင်ထားတဲ့ပုံကိုယ်ကြတော့ဘာမှမမြင်လို့စိတ်စိတ်တိုင်ထားလို့ရတာအဲ့ဒီတော့မျက်စိနဲ့အသင်းနဲ့ပေါင်းစုံလိုက်တဲ့အချိန်ကမိမမြင်လို့မိမသိလိုက်လို့ရှိရင်စိတ်စိတ်တိုင်ထားလို့ရလေသလားဘယ်တော့မရအဲ့ဒီတော့တချို့မကြက်မကြမအားထုတ်တဲ့ပုံကိုယ်တွေကပြောလို့ပြောတာရှိကြတယ်ဘယ်လိုပြောလို့ပြောတာရှိကြလဲတဲ့အဲကျင့်မှုလိုသေးသလားမြတ်စွာဘုရားကိုတော်မြတ်ကြီးတောင်းမှအဲ6နှစ်လုံးလုံးတောတဲ့သွားပြီးကြည့်ရသေးတယ်အလုတ်ကအခုမကြည့်မကြံမအားထုတ်တဲ့ပုံကိုယ်တွေကသက်တောင်သက်သာလေးနဲ့နိဗ္ဗာန်ရနေလိုက်ကြတာသူတို့စိတ်စေအတိုင်းထားတဲ့ရလို့ပုံစိတ်စေအတိုင်းထားတဲ့ရတဲ့ပုံကိုကြပြီဆိုလို့ရှိရင်ဖြင့်မြတ်စွာဘုရားရနိုင်မယ်ရှင်ပြစ်စီကဗုဒ္ဓရနိုင်မယ်ယဟန္တာတို့ရနိုင်မယ်အဲ့ဒီပုံကို၃ခုတော့စိတ်စေအတိုင်းထားလို့ရတဲ့ဘာကြောင့်စိတ်စီတိုင်ထားလို့ရလဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာ3ဝေဒနာပယ်လိုက်ပြီဘာကြောင့်လဲတဲ့အကုသို့ကုသို့နှစ်ပါးစွန့်ပလိုက်ပြီအဲ့တော့တရားဒဂမများဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ရှိတယ်အခုတချို့အပြင်အဲမြတ်စွာဘုရားကိုတော်မြတ်ကြီးကတော့ထိတ်ဥမီလောင်ယင်ဝလန်စုဘယ်ဟာကိုအရင်လောက်ကြမလဲဘယ်ဟာကိုအရင်သတ်ကြမလဲတဲ့အဲကိုကိုကိုဆွဲတဲ့အဆွဲကဘာလာဇံတရတဲ့ကဆွဲလိုက်ကြတဲ့အဆွဲကိုနန်ဆွဲရုပ်ဆွဲကိုအဲ့ဒီအဆွဲကိုအရင်ဖြုတ်ကြရလိမ့်မယ်အခုတော့ပုံကိုယ်တည်းကိုကိုကိုဆွဲတဲ့အတ္တဒိဋ္ဌိသက်ကာယအဆွဲတော့မဖြုတ်ပါပဲနဲ့ထိတ်ဥမီးလောင်တဲ့ဟာအရင်သတ်နေကြတယ်တဏှာလေးဒီကပတ်နေကြတယ်တဏှာသတ်လို့ကတော့တရားကောင်မများဥပမာလေးပြောမယ်သစ်ပင်ကြီးတစ်ခုကဂိုင်းပြားဂိုင်းနာချိုင်နာနဲ့အတူတူပဲဂိုင်းပြားဂိုင်းနာချိုင်နဲ့ဥစ္စာအဲမောမရွာခဲ့သေးခင်တော့အတက်ကမထွက်သေးဘူးမိုးရွာလာပြီဆိုလို့ရှင်ဂိုင်းပြဂိုင်းနာချိုင်တဲ့ပုံကိုယ်တွေကြတော့မိုးရွာလာပြီဆိုရင်အတက်တွေဝေဝေးစားစားကြီးထွက်လာလိမ့်မယ်အဲ့ဒါပါလေတဏှာသတ်နေတဲ့ပုံကိုယ်တွေမြင်ပြတည်ကြပြတည်နံပြတည်စပြတည်အဲ့ဒါတဏှာသတ်လို့ခေါ်တယ်ကိုကိုကိုဆွဲတဲ့အတ္တဒိဋ္ဌိသက်ကာယအဆွဲနံဆွဲရုပ်ဆွဲကိုအရင်ဖြုတ်ကြရလိမ့်မယ်အရင်သတ်ကြရလိမ့်မယ်ရည်သောမြက်ကမှာအရင်မသာဖဲနဲ့တဏှာကိုအရင်သတ်လို့ကတော့ဘယ်တော့မှမရဘူးအဲ့ဒီတော့မိုးရွာလာလို့ရှိရင်ပြဲအင်းဂိုင်းပြဂိုင်းနာတွေကအတက်အခက်တွေထွက်လာလိမ့်မယ်အဲမျက်စိနဲ့တိုက်ခိုက်လိုက်မယ်ဆိုရင်အတက်ထွက်လာလိမ့်မယ်နားနဲ့တိုက်ခိုက်လိုက်ပြီဆိုရင်အတက်ထွက်လာလိမ့်မယ်နှာခေါင်းနဲ့တိုက်ခိုက်လိုက်ပြီဆိုရင်အတက်ထွက်လာလိမ့်မယ်ပါးစပ်နဲ့တိုက်ခိုက်လိုက်ပြီဆိုရင်အတက်ထွက်လာလိမ့်မယ်ကိုယ်အတွေ့နဲ့တက်ခိုင်းလိုက်ပြီဆိုရင်အတက်ထွက်လာလိမ့်မယ်မနှောနဲ့တက်ခိုင်းလိုက်ပြီဆိုရင်အတက်ထွက်လာလိမ့်မယ်တကား6ပေါက်ကအာယုံ6ပါးမြင်စိတ်တည်းကြားစိတ်တည်းနားစိတ်တည်းစားစိတ်တည်းထိစိတ်တည်းသိစိတ်တည်းဒီစိတ်တွေက
တိုက်ခိုက်တိုင်းထက်ခိုက်တိုင်းအတက်တီထွက်လာလိမ့်မယ်အဲ့ဒါတဏှာတတ်တဲ့ပုဂ္ဂိုလ်ပဲအဲအတက်ထွက်မှာကြီးပဲအဲ့ဒီတော့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့နှစ်ပါးရှိတယ်အဲ့ဒီတော့သောတာပန်များပယ်လိုက်တာကဒုက္ခဝေဒနာကိုအနုတ္တယကိလေသာပယ်လိုက်တာတင်ညာလွတ်ထွက်သွားတာအဲတင်ညာလွတ်တယ်ဆိုတာဘယ်လိုမြင်လို့ဘယ်လိုသိလို့တင်ညာလွတ်နိုင်တယ်လဲမိမမြင်လို့မိမသိရင်တင်ညာပဲတော့မှာမလို့ဘူးယောက်ျားမြင်လို့ယောက်ျားသိရင်တင်ညာလွတ်နိုင်ပါမလားခွေးမြင်လို့ခွေးသိရင်တင်ညာလွတ်နိုင်ပါမလားတကယ်အစ်စ်ယုံနာတကြီးလေးပါးကိုမြင်ပါမှာတကယ်အစ်စ်ယုံနာပရမတ္ထသဘာဝယုတ်ကိုသိနိုင်မှာထိုးထွင်းပြီးသိနိုင်မှာဝိဇာဉာဏ်ကိုရပါမှာအဲ့ဒါကြောင့်သောတာပန်များဟာသီလသမာဓိပညာပြည့်စုံတယ်လို့အဲတရားတော်မှာညာသီလသမာဓိပညာပြည့်စုံတာကသောတာပန်များမှာပြည့်စုံနိုင်တာအဲအန္တပုရုဇဉ်များဘယ်ကလာပြီးသီလသမာဓိပညာပြည့်စုံမလဲညာစွာဘုရားကိုတော်မြတ်ကြီးကသတိပဋ္ဌာန်တရား၄ပါးထားတခဲ့တယ်သတိပဋ္ဌာန်တရား၄ပါးထားတခဲ့တာဘယ်လိုထားတခဲ့လဲကာယဝေဒနာစိတ်တာဓမ္မတဲ့မြတ်စွာဘုရားထားခဲ့တယ်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပန်ဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာကသရာဂံစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာကအနာဂံဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာကယဟန္တာဟောဘာဆိုင်လို့လဲကာယသတိပဋ္ဌာန်ကာယ ानु ပါဒနာကဘယ်လိုပုဂ္ဂိုလ်မျိုးမှသိနိုင်တယ်တရားလေတဲ့မဟာသောတာပန်ကြီးမှသိနိုင်တာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာကဘယ်လိုပုဂ္ဂိုလ်မျိုးမှသိနိုင်တယ်လဲသရာဂမသိနိုင်တဲ့တရားစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာကအနာဂမ်ကြီးများမှသိနိုင်တဲ့တရားစိတ်တာသတိပဋ္ဌာန်စိတ်တာတချို့ပြောနေပြောတာတို့တော့စိတ်ကလေးရှုပ်နေတာပဲစိတ်စိတ်တိုင်းထားရတာပဲစိတ်တာစိတ်စိတ်တိုင်းထားလို့ဘယ်တော့မှမရဘူးနံကနယုတ်ကနခြေသွားတာမြတ်စွာဘုရားကိုတော်မြတ်ကြီးဟာအထင်ရှားကြီးထားခဲ့တာပဲလူပြေမှာယုတ်ဝေဒနာကအမတန်ကြမ်းတယ်ကံစိတ်ဥဒုအဟာရအကြောင်းတရား၄ပါးနဲ့ဖြစ်ပေါ်တဲ့ယုတ်ပါဖြစ်ယုတ်ဝေဒနာကြမ်းတမ်းခြင်းကြောင့်လူပြေကြီးမှာသတိပဋ္ဌာန်တရား၄ပါးထားခဲ့တဲ့ကာယရဲ့ဝေဒနာရဲ့စိတ်တာရဲ့ဓမ္မရဲ့တဲ့လူပြေကြီးမှာထားခဲ့တာအဲသတိပဋ္ဌာန်တရား၄ပါးနတ်ပြေမှာထားခဲ့တာကစိတ်တာသတိပဋ္ဌာန်စိတ်တာနုပါဒနာနတ်ပြေမှာကတော့တရားဓမ္မများယုတ်ဝေဒနာမရှိဘူးအချင်းယုံမုံလို့ယုတ်ဝေဒနာအဲမရှိတော့နံဝေဒနာရှိလို့စိတ်တာတန်စိတ်တ ानु ပါဒနာထားတခဲ့တဲ့အဲ့ဒီတော့နတ်ပြည်ကြီးမှာထားတခဲ့တဲ့စိတ်တာသတိပဋ္ဌာန်စိတ်တ ानु ပါဒနာကိုတရားဓမ္မများအခုလူလောကကြီးကနေပြီးတို့တော့စိတ်တာသတိပဋ္ဌာန်စိတ်တ ानु ပါဒနာပဲလို့အဲ့ဒီလိုပြောလေပြောတာရှိတယ်စိတ်တာသတိပဋ္ဌာန်စိတ်တ ानु ပါဒနာရှုနိုင်တဲ့ပုဂ္ဂိုလ်ကအနာဂတ်ကြီးများမှာရှုနိုင်တာဒီလူပြည်ကြီးမှာအနာဂတ်ကြီးများမှာရှုနိုင်တာဘာကြောင့်အနာဂတ်ကြီးများစိတ်တာသတိပဋ္ဌာန်စိတ်တ ानु ပါဒနာကိုရှုနိုင်တယ်လေတဲ့ယုတ်ကနာနံကနာခြေသွားပြီယုတ်ကနာနံကနာယုတ်ကြံနံကြံခြေသွားပြီယုတ်ကြံနံကြံခြေသွားတဲ့ပုဂ္ဂိုလ်မှသာလျှင်ယုတ်လည်းမရှုယုတ်လည်းမရှုနိုင်ဘူးယုတ်လည်းရှုစရာမရှိဘူးနံလည်းရှုစရာမရှိတော့စိတ်ကလေးဖြစ်ပေါ်မှုရှိစိတ်ကလေးကိုအဲ့ဒီကမိမမမြင်ဘူးယောက်ျားမမြင်ဘူးဒါကြောင့်အနာဂတ်ကြီးများကာမကိလေသာပယ်တယ်ဆိုတာဘာကြောင့်ပယ်တယ်လဲဘာမြင်လို့ဘာသိလို့ပယ်နိုင်တယ်လဲလို့ပရမတ်မှတ်ချက်တိုက်လိုက်ပြီဆိုလို့ရှိရင်စာရီကြည့်နေတဲ့ပုဂ္ဂိုလ်ကမပြောနိုင်တော့ဘူးအနာဂတ်ကြီးများကားဖြင့်ယုတ်ကနနံကနခြေသွားပြီးနာမပညာသံဌာနာပညာကနာပညာသဘာဝပညာသမုပ္ပါပညာပညာငါးချက်မြတ်စွာဘုရားသတ်ခဲ့တယ်အဲ့တော့အနာဂတ်ကြီးများမှာဖြင့်နာမပညာလည်းမမြင်ဘူးသံဌာနာပညာလည်းမမြင်တော့ဘူးကနာပညာလည်းမမြင်ဘူးသဘာဝပညာကိုမြင်နေတယ်သဘာဝပညာဆိုတာကတလောကလုံးမှာဖြင့်ပထဝီမှုန်လေးအာယုတ်ကလာပါဠိမျက်စိတမိတ်လျက်တပြက်လက်တတွေယုတ်ကလေးငါတော်နန္ဒရေသတိချုပ်ပြောက်ဖြစ်ပြက်နေတဲ့ယုတ်တရားတွေကိုတပွားပွားပြုပြက်ပြီးတော့မြင်နေတယ်ဒါမြင်နေတာအဲ့ဒီတော့အနာဂတ်ကြီးများမြင်တာကဘာအဲဘာကိုမြင်လို့ဘာကိုသိနေသလဲအဲ့တော့အနစိတ်တ ानु ပါဒနာဆိုတာစိတ်တာသတိပဋ္ဌာန်စိတ်တ ानु ပါဒနာဆိုတာကယုတ်ကြမ်းနံကြံကုံသွားလို့အဲဒီယုတ်ကလေးဟာကိုအာယုံပြက်ကလေးရှုပြီးအသိဉာဏ်ကလေးကိုရှုနေရတဲ့အဲ့ဒီဝေဒနာကိုရှုနေတာအဲ့ဒီတော့ဒီဝေဒနာကအမတန်နုညာသိမ်မွေးတဲ့ဝေဒနာအဲ့ဒီတော့ဒီဝေဒနာကအမတန်နုညာသိမ်မွေးတဲ့ဝေဒနာ
die atin brahma anu miu mou lak si de yuk diya li de apie nama pinya le shu ziyam si bu tatvantana pinya le shu ziyam si do bu kanna pinya le shu ziyam si do bu shu ziyam si do beha shu ni le de yuk jan nan jan kong dwa lu yuk na nangana chi dwa lu taloka long ha pie ji lai de oksa yiri le ye mi to taong samuk diya le mamien o bu เล็บเป็นนี่แหละไม่เห็นတော့ဘူးไต่จี้ดิแหละไม่เห็นတော့ဘူးก้าดิแหละไม่เห็นတော့ဘူးไม้มาดิแหละไม่เห็นဘူးยောက်จ้าดิไม่เห็นဘူးพ้งนี่ดิไม่เห็นဘူးชวยตะกงพญาจีไม่เห็นဘူးจောက်เส้นดูพญาจีไม่เห็นဘူးคณะเจตวาบิเห็นไล่แต่องค์อาชินยกเลยปรมาอนุญญ์ม้งหลอกสิแต่ชาติไปยกเลยเดสภาวะยกเลยเดเห็นนี่တော့แหละ ไอ้ดิโลเมียนนี่มาล่ะเล่นสิทธิ์ตาตริปฏานสิทธิ์ตานุปาทานายောက်เด้ตะโจกาပြောดิပြောดาตุกาสิทธิ์ตาตริปฏานสิทธิ์ตานุปาสิทธิ์อลุลุเนราเวลุပြောดิပြောดาเมียนนากาတော့မိမ့်มาเมียนမိမ့်มาသိတယ်ယောက်จ้าเมียนယောက်จ้าသိတယ်ခွေးเมียนခွေးသိတယ်အပယ်သွားလိမ့်မယ်အဲ့ဒီတော့မသိကြတော့အဲဆရာအရေးကြီးတဲ့တကားတကမများဆရာမှန်နဲ့ဆရာမှာနှစ်ဌာနရှိတယ်အဲ့ဒီတော့ဆရာကလည်းပေါ်တာဘံဖြစ်ပါမှာ ဆရာကလည်းသရဂံဖြစ်ပါမှာဆရာကလည်းအနာဂံဖြစ်ပါမှာဆရာကလည်းယဟန္တာဖြစ်ပါမှာအဲ့ဒါကပညာတိပြောတာသောတာပန်ဆိုတာလည်းပညာပဲသရဂံဆိုတာလည်းပညာပဲအနာဂံဆိုတာလည်းပညာပဲယဟန္တာဆိုတာလည်းပညာပဲအဲ့ဒီပညာကိုပြောမှာပရမတ်ကိုပေါက်နိုင်တဲ့အဲ့ဒီတော့သောတာပန်ဆိုတာလည်းစိတ်ကလေးသရဂံဆိုတာစိတ်ကလေးအနာဂံဆိုတာစိတ်ကလေးယဟန္တာဆိုတာစိတ်ကလေးစိတ်ကိုဘယ်လိုမှသိနိုင်တဲ့တရားမျိုးမ
တရားယဟန္တာယဟန္တာကျမှသိနိုင်တဲ့တရားစိတ်တွေကိုဘယ်လိုမှသိနိုင်တဲ့တရားမျိုးမဟုတ်ဘူးအဲ့ဒီတော့တရားဓမ္မများသုလာသောတာပန်မစ္စိမသောတာပန်မဟာသောတာပန်ဆိုတာစိတ်ကလေးတွေပြောတာစိတ်ကလေးတွေဟောနေတာအဲ့ဒီတော့မနေ့ကတုန်းကလည်းသုလာသောတာပန်တို့အတိအမြင်မစ္စိမသောတာပန်တို့အတိအမြင်မဟာသောတာပန်တို့အတိအမြင်သရာဂံအတိအမြင်ဒီကနေ့ရှိသေးတယ်အဲ့ဒီတော့တရားဓမ္မများသောတာပန်ကအထင်ရှားပရမယုတ်ပရမနာကိုကာယသတိပဋ္ဌာန်ကာယနုပါဒနာဖြစ်တယ်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာကသောတာပန်များသိနိုင်တဲ့အသည့်အဲ့ဒီတော့တချို့ဟာဖြင့်စိတ်တာအဲဒိုဟာတော့စိတ်ဆိုစိတ်ကလေးကိုထိန်းထားနိုင်တယ်လို့ဒီလိုပါဒနာသမာဓိနဲ့ပညာတရားစွာပြားအထင်ရှားကြည့်ထားခဲ့တဲ့ပမထဝိပဿနာသမာဓိနဲ့ပညာကာယသတိပဋ္ဌာန်ကာယ ानु ပါဒနာအဲ့ဒါကသောတာပန်များသိတာဘာကြောင့်လဲတဲ့သောတာပန်များသိလိုက်တဲ့အသေးကယုံနံတို့ဤဖြစ်တာဒီပြတ္ထာတွေကိုမြင်သွားပြီခန္ဓာ၅ပါးမြင်သွားပြီခန္ဓာကိုယ်သုံးသပ်လိုက်တဲ့အချိန်ခါမှာယုံနံတို့ဤတထတိဖြစ်တထတိပြတ်တဲ့လက္ခဏာတွေလည်းမြင်ပြီခန္ဓာ၅ပါးလည်းမြင်ပြီစင်ညာလိမ့်မှန်းလည်းသိပြီသဘာဝသစ္စာကိုလည်းမြင်ပြီဒီယုံနဲ့ဒီနံဖြစ်လာရင်ဒုက္ခလည်းအမှန်သိသွားပြီဒီယုံနဲ့ဒီနံဝေရณะခန္ဓာလည်းသိပြီသင်ညာခန္ဓာလည်းသိပြီသင်္ခါရခန္ဓာလည်းသိပြီမနောဝိညာဏလည်းသိပြီဘာကြောင့်ဒီလဲပင်စာရေတော့လိုက်တော့သမာဝါယမသမာတတိသမာသမာတိသုံးပါဥဆောင်ပြီးတော့ခန္ဓာကိုယ်သုံးသပ်လိုက်တော့ဓာတ်ကြီး၄ပါးဤလက္ခဏာသဘောတွေလည်းသိလိမ့်မယ်ဓာတ်ကြီး၄ပါးဤလက္ခဏာသဘောကမြတ်စွာဘုရားအထင်ရှားကြီးဟောထားတဲ့ဓာတ်သဘောဓာတ်ဆောင်နေတဲ့နံသဘောနံဆောင်နေနံဓာတ်ကေယုတ်ဓာတ်ကေတဲ့ဓာတ်ကိုပေါက်လို့ရှိရင်ဖြင့်တလောကလုံးဟာဖြင့်အကုန်လုံးဓာတ်ကြီးပဲသိလိမ့်မယ်ယုံနံကိုမြင်လို့ရှိရင်တလောကလုံးယုံနံကိုမြင်လိမ့်မယ်ယုံနံဖြစ်တာပြက်တာကိုမြင်သွားပြီဆိုတလောကလုံးဖြစ်တာပြက်တာပဲရှိလိမ့်မယ်အဲ့ဒီတော့တရားဓမ္မများသောတာပန်တို့အမြင်သောတာပန်တို့အသိကသမထရဝိပဿနာသမာဓိနဲ့ပညာကာယသတိပဋ္ဌာန်ကာယ ानु ပါဒနာအဲ့ဒီတော့သောတာပန်များဟာဖြင့်ခန္ဓာကိုယ်သုံးသပ်လိုက်တော့ဓာတ်ကြီး၄ပါးဤလက္ခဏာသဘောတရားဖြင့်ပထဝီဤသဘောတရားလည်းအကုန်ဆင်အောင်သိတယ်အာဘောဤသဘောတရားလည်းအကုန်ဆင်အောင်သိတယ်တေဇောဤသဘောတရားလည်းအကုန်ဆင်အောင်သိတယ်ဝါယောဤသဘောတရားလည်းအကုန်ဆင်အောင်သိတယ်ဓာတ်ကြီး၄ပါးဤလက္ခဏာသဘောဟာဖြင့်အရိယသူတော်ကောင်းများကခန္ဓာကိုယ်သုံးသပ်ထားတော့ငါသင်္ခင်ပေယုတ်ကသမဲ့ဆိုတာအပိုင်းချာကြီးသိထားတယ်ငါပထဝီယုတ်ကသမဲ့အာဘောယုတ်ကသမဲ့တေဇောယုတ်ကသမဲ့ဝါယောယုတ်ကသမဲ့ငါတော့ဓာတ်ကြီး၄ပါးရှိတဲ့အနတပထဝီသမာပဲလို့သိရတယ်အာဘောသမာပဲလို့သိရတယ်တေဇောသမာပဲလို့သိရတယ်ဝါယောသမာပဲလို့သိရတယ်အဲ့ဒီလိုသိထားတဲ့တရားဓမ္မများအရိယသူတော်ကောင်းများကတော့ငါသိရင်ပထဝီတက္ကသပိတောင့်တင်ပြီးမေးခိုင်းသေးရမှာပဲလားတတိချာ
သိထားတယ်အငါသိလို့ရှိရင်ဖောရောင်ပြီးတော့ပညာယုတ်ကြီးဖောရောင်ပြီးငါပရမတ္ထသဘာဝယုတ်ကကြက်ပြီးသိရမယ်ဆိုတာတထစ်ချာသိထားတယ်ငါသိလို့ရှိရင်တေဇောယုတ်ကငါပူလောင်ပြီးတော့ရေခဲတို့ကြီးလို့အေးစက်ပြီးသိရတော့မယ်ဆိုတာတထစ်ချာသိထားတယ်ငါသိလို့ရှိရင်ဖြင့်လေဖြတ်ပြီးသိရမယ်ဆိုတာတထစ်ချာသိထားတယ်အဲ့ဒီတော့ဒကာဒကမများကိုယ်စိတ်ကလေးကိုယ်စိတ်ချသိရင်ဘယ်ယုတ်ကသတ်ကြမလဲဘယ်ယုတ်ကသတ်ပြီးတော့ခန္ဓာပြက်ကြမလဲအဲအရိယာသူတော်ကောင်းများကတော့ခန္ဓာကိုသုံးသတ်ထားတော့ငါသိရင်ဘယ်ယုတ်ကသတ်မယ်ဆိုသိထားတော့အပိုင်းအပြားသိထားတော့သိရမှမကြောက်ဘူးအခုကတည်းကသမဝါယမသမသတိသမသမာဓိသုံးပါဥဆောင်ပြီးတော့ခန္ဓာကိုယ်ကိုဂရိယူထားတယ်သေးကလေးစဲစဲဂရိယူထားတော့အခုအရက်ကဂရိယူထားတော့သေးကလေးစဲစဲဂရိမြဲနေပြီအဲ့ဒီတော့ပုဂ္ဂိုလ်အပေါင်းအပြင်အင်းစာရီကြည်ရပြီးတော့ဂရိယူထားလိုက်ကြတာအပြင်ဘက်ယူထားတဲ့သေးကလေးစဲစဲကြတော့ပြေစုံပါဏယုတ်ပေါ်လာလိမ့်မယ်ဓာတိလေးပါတတ်တော်မယ်ဆိုတော့ပထဝီတက္ကသမဲ့ပုဂ္ဂိုလ်ကြတော့စိတ်စိတ်အတိုင်းထားလို့ရတော်မလားအာဘောယုတ်ကသတ်တော်မဲ့ပုဂ္ဂိုလ်ကြတော့စိတ်စိတ်တိုင်ထားလို့ရမလားတေဇောယုတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့စိတ်စိတ်တိုင်ထားလို့ရမလားဝါယောယုတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့စိတ်စိတ်တိုင်ထားလို့ရမလားပစ္စုပန်နာယုတ်ပေါ်လာပြီပထဝီဓာတ်ကသတ်တော်မဲ့ပုဂ္ဂိုလ်ကြတော့ခန္ဓာတကြီးတောင့်တင်ပြီးမေခိုင်းပြီးသေတော့မယ်ဝေဒနာတွေပေါက်ပြန်လာပြီအာဘောယုတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့ပညာယုတ်ကြီးပေါ်လာလိမ့်မယ်ကြက်တပြီးတော့သိရလိမ့်မယ်အဲ့ဒီတော့ပထဝီယုတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့ငါကိုကြီးကတင်းလာပြီလို့ဒီလိုသိညာလေးပြလိုက်ပြီဆိုရင်ဝေဒနာတဏှာဥပါဒံဘဝဇာတိဝေဒနာတဏှာကုသွားရင်အပယ်လေးပါဆင်းပြီးတော့ပိတ်တာလာဖြစ်တော့ဝေဒနာဘဝတော့သာစိတ်ကလေးများစိတ်တခဏလေးနဲ့ချုပ်လိုက်ပြီဆိုရင်ငရဲခံရဝေဒနာဘဝအမလေးပူလာကြီးလောင်းလာကြီးမကယ်နိုင်တာကြောမကယ်နိုင်ရတော့ဘူးလားဆရာဝန်ခေါ်ကြပါငါတို့သိရတော့မှာပဲလို့မောဟတွေဖုံးလွှမ်းသွားပြီသမာဝါယမသမာသတိသမာဓမ္မတွေသုံးပါတယ်မရလို့အဲ့ဒီလိုများမောဟဖုံးသွားပြီဆိုရင်အပယ်လေးပါဆင်းပြီးတော့ခွေးတို့ကြက်တို့ဝက်တို့ဘဲတို့နွားတို့အဲစိတ်တို့ဖြစ်ကြပြီတော့ဘာကြောင့်လဲတဲ့ယုံမှနာမှမသိပဲတင်ညာသိပြီးတော့နေတော့ဟိုအဲ့ဒီတော့ခန္ဓာကိုယ်သုံးသပ်လိုက်တဲ့အချိန်ကမှယုံနာဖြစ်ပြသဘာဝသစ္စာကိုဓာတ်ကြီးလေးပါးဤလက္ခဏာသဘောသိရင်သိပါမှမသိလို့ရှိလို့ရှိရင်ပြန်ယုံနာပြတ်တော့မယ်ဆိုရင်ငါပါလာလိမ့်မယ်တင်ညာပါလာလိမ့်မယ်နံတရားညှို့လိုက်လိမ့်မယ်နံစိတ်စိတ်တိုင်ထားလို့ပဲတော့မှမရဘူးခဏခြေသွားမှနံခဏယုတ်ခဏခြေသွားမှအဲ့ဒီတော့မှစိတ်စိတ်တိုင်ထားလို့ရတယ်သမာဝါယမသမာတတိသမာဓိသမာဓိ၃ပါးရှိပါမှာစိတ်စိတ်တိုင်ထားလို့ရတယ်သမာဓိရှိတဲ့ပုဂ္ဂိုလ်မှာထားလို့ရတယ်ပညာမြင်ပညာသိမှထားလို့ရနိုင်တယ်အဲ့ဒီတော့တရားဓမ္မများမဟာသောတာပန်များကတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာဝယုတ်ဤဖောက်ပြန်လာတဲ့ဝေဒနာအကျဉ်းစားဝေဒနာကိုတရားဓမ္မများအတိတ်ကာလတုန်းကဆွဲလိုက်ကြတာနံဆွဲယုတ်ဆွဲတဲ့ဘယ်ဟာဒီဆွဲတဲ့ပရမတ္ထသဘာဝယုံတဲ့သဘာဝနံကိုဆွဲထားတယ်ပညာယုတ်ကိုလည်းဆွဲထားတယ်ဒုက္ခကိုလည်းဒုက္ခဝေဒနာကိုဆွဲထားတယ်သုခဝေဒနာကိုဆွဲထားတယ်အဲ့ဒီတော့သောတာပဟံဒုက္ခဝေဒနာအကျဉ်းစားကိုအနုတ္တယကိလေသာတင်ညာလွတ်ထွက်သွားတယ်ငါမရှိတော့ဘူးဘာကြောင့်လဲခန္ဓာကိုသုံးသပ်လိုက်တော့တัจကြီးလေးပါဤလက္ခဏာသဘောတွေမြင်တယ်ခန္ဓာ၅ပါးယုံနာနှစ်ပါးလည်းမြင်တယ်ပြစ်ထားသည်ပြစ်ထားသည်သိတော့တင်ညာလွတ်ထွက်သွားတယ်အတိတ်ကာလတုန်းကဆွဲနေတာငါကိုကနားတယ်ငါကိုကကြိုက်တယ်ငါကိုကထုံတယ်ငါကိုကကျင်တယ်ငါကိုကအောင့်တယ်ငါကိုကပူတယ်ငါကိုကရတယ်ငါကိုကလှုပ်တယ်တဏှာငါဆွဲနေတဲ့အတ္တဒိဋ္ဌိသက္ကာယအဆွဲလွတ်ထွက်သွားပြီဘာကြောင့်လွတ်ထွက်သွားလဲခန္ဓာငါးပါးမြင်လို့ဩယုတ်ကဖောက်ပြန်ပါလားနာငါသိပြီးတော့ဝေရဏခံစားပါလားဝေရဏခန္ဓာသာရှိပါလားတင်ညာကလိန်ထားပါလားနားတယ်ကြိုက်တယ်ဆိုတာတင်ညာကလိန်လိုက်ပါလားပညာလိမ့်နာငါခံရပါလားယူပက်ခန္ဓာဝေရဏခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်ခန္ဓာနံခန္ဓာ၄ပါးရှိတဲ့အ낵ကသင်ညာကလိမ့်ထားပါလားဝေရဏခန္ဓာသာရှိပါလားနားတယ်ဆိုလို့နားရပါလားကြိုက်တယ်ဆိုလို့ကြိုက်ရပါလားထုံတယ်ဆိုလို့ထုံရပါလားနံလေးကသွားပြီးတော့သင်ညာစေတသိက်ကသင်ညာပေးလိုက်တော့သင်္ခါရကပြုပြင်ပေးပါလားဆွဲလံပြီးတော့ဥပါဒံဖြစ်သွားပါလားအဲ့ဒီတော့ဒီသင်ညာလိမ့်မှန်သိတော့သင်ညာပေးလိုက်တယ်သင်ညာပေးလိုက်တော့သင်ညာကသင်ညာမပေးတော့နာတယ်လို့သင်ညာမပေးတော့နာတဲ့လူမရှိဘူးကြိုက်တယ်လို့သင်ညာမပေးတော့ကြိုက်တယ်လူမရှိဘူးအောင်တယ်လို့သင်ညာမပေးတော့အောင်တယ်လူမရှိဘူးအဲ့ဒီတော့ကိုယ်စိတ်ကလေးကိုယ်စိတ်ကြသင်ညာများရှိကြသေးသလားသမှုတရားများရှိသလားသမှုတရားဆိုတာဘယ်ဟာလဲသင်ညာကစေတသိက်ကသင်ညာပေးနေတာငါကိုကတင်းတယ်ငါကိုကနာတယ်ငါကိုကထုံတယ်ငါကိုကကြိုက်တယ်ငါရင်ပါကကြက်တယ်ငါမောတယ်ဆိုတော့အဲ့ဒါသင်ညာတွေဓာတ်ကြီးလေးပါလဲလက္ခဏာ
မန်းလည်းမသိပထဝီသဘောတရားလည်းမသိအာဘောဤသဘောတရားလည်းမသိဧသောဤသဘောတရားလည်းမသိဝါယောဤသဘောတရားကိုလည်းမသိတော့ပထဝီဤသဘောတရားတင်းတာတင်းတဲ့ယုတ်ကဖောက်ပြန်လာတယ်တင်းယုတ်ကပြတ်သွားတယ်တောင်းတဲ့ယုတ်ကဖောက်ပြန်လာတယ်တောင်းယုတ်ကပြတ်သွားတယ်ကျင်းယုတ်ကဖောက်ပြန်လာတယ်ကျင်းယုတ်ကပြတ်သွားတယ်ထုံယုတ်ဖောက်ပြန်လာတယ်ထုံယုတ်ကပြတ်သွားတယ်အောင့်ယုတ်ဖောက်ပြန်လာတယ်အောင့်ယုတ်ကပြတ်သွားတယ်ကဲယုတ်ဖောက်ပြန်လာတယ်ကဲယုတ်ကပြတ်သွားတယ်ကြက်ယုတ်ဖောက်ပြန်လာတယ်ကြက်ယုတ်ကပြတ်သွားတယ်ယိုစီးယုတ်ဖောက်ပြန်လာတယ်ယိုစီးယုတ်ကပြတ်သွားတယ်ပူယုတ်ဖောက်ပြန်လာတယ်ပူယုတ်ကပြတ်သွားတယ်အေးယုတ်ဖောက်ပြန်လာတယ်အေးယုတ်ကပြတ်သွားတယ်လှုပ်ယုတ်ဖောက်ပြန်လာတယ်လှုပ်ယုတ်ကပြတ်သွားတယ်တွန်းရတွန်းယုတ်ကဖောက်ပြန်လာတယ်တွန်းယုတ်ကပြတ်သွားတယ်ဓာတ်ကြီး၄ပါးသူ့တန်ငါလှုပ်တက်ပြီးဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်နဲ့အဲ့ဒီလိုဖြစ်ပျက်ကိုမြင်နေမှခန္ဓာ၅ပါးသိလိမ့်မယ်ယုံနာတကယ်အမှန်မြင်မှသစ္စာကိုမြင်မှဒီယုံနဲ့ဒီနာအမှန်သိရမှအမှန်မသိဘဲနဲ့သိညာသိနေလို့ကတော့အပေကတော့စိတ်ချရလိမ့်မယ်ဘာကြောင့်စိတ်ချရတယ်လဲတဲ့သေဃာနီးစဲစဲခန္ဓာ၅ပါးယုံနာနှစ်ပါးပြတ်တော်မယ်ဆိုတော့ကိုယူထားတဲ့ဂရိကမကောင်းတဲ့အာစိဏကမကောင်းတဲ့ဂရိယူထားတာယုံနာကိုသိတာမဟုတ်ဘူးပြစ်တာပြက်တာကိုသိတာမဟုတ်ဘူးဥပါဒံယုတ်ကိုသိတာမဟုတ်ဘူးအဲ့ဒီတော့တရားဒဂမများခန္ဓာကိုယုံနာဖြစ်ပြက်သဘာဝသစ္စာကိုခန္ဓာ၅ပါးမြင်ပါမှယုံနာဖြစ်ပြက်ကိုသိပါမှခန္ဓာကိုသုံးသလိုက်တော့သိညာလွတ်ထွက်သွားပါမှနားတယ်လို့သိညာလွတ်ပါမှကြိုက်တယ်လို့သိညာလွတ်ပါမှမြင်ငါမြင်တယ်လို့သိညာလွတ်ပါမှငါကြားတယ်လို့သိညာလွတ်ပါမှဒုက္ခဝေဒနာဒုက္ခဝေဒနာကိုသိပါမှာဒီလိုမှမသိလို့ရှိရင်ပြန်တရားဒဂမများဒုက္ခဝေဒနာတိတလတ်စာတိခံစားနေလို့ကတော့အပေဒါရိုက်ဆင်းရမှာပဲအဲ့ဒီတော့တရားဒဂမများဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့တဲ့ဒုက္ခဝေဒနာဆိုတာပရမတ္ထသဘာဝရုပ်ဖောက်ပြန်လာပြီဆိုရင်ပြန်အဲနာငါသွားသိလိုက်တာကဒုက္ခဝေဒနာအာယုံနောက်ကိုလိုက်ပြီးတော့မျက်စိအာယုံနဲ့နာအာယုံနဲ့နှာခေါင်းအာယုံနဲ့ဗစအာယုံနဲ့ကိုပေါက်အာယုံနဲ့မနှောပေါက်အာယုံနဲ့ဒလတာကြည့်ခံစားနေတာကဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်ကြရလိမ့်မယ်ဘယ်လိုဒုက္ခဝေဒနာဖြစ်ရမလဲတဲ့သောတာပန်ကတော့ပညာပရမလည်းကွဲသွားပြီးယုံနာလည်းသိသွားပြီးကာယသတိပဋ္ဌာန်ကာယ ानु ပသနာလည်းဖြစ်ပြီးဘယ်လိုကာယသတိပဋ္ဌာန်ကာယ ानु ပသနာလဲတဲ့ကာယသတိပဋ္ဌာန်ကာယ ानु ပသနာဆိုတာယုံနာတို့ဤဖြစ်တာတွေပြက်တာတွေလက္ခဏာတွေမြင်သွားတော့ဝိစာဉဏ်ရသွားပြီသောတာပတ္တိမေသောတာပတ္တိဖို့ကမျက်စိနဲ့မြင်လိုက်ပြန်တော့လည်းမြင်ပြီးပြက်ပြီနာနဲ့အသားနဲ့ကြားလိုက်ပြန်လည်းကြားပြီးပြက်ပြီးသိပြီးပြက်ပြီးနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အခါနံပြီးသိလိုက်တာပဲသိပြီးပြက်တယ်နံပြီးပြက်တယ်အဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့ဒါပဲရှိတော့တယ်အဲ့ဒီလိုရှိပြီဆိုရင်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီးကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာတရားဒဂမများသောတာပန်များမှသိနိုင်တာပါကြောင့်လဲတဲ့ဝိစာဉဏ်ရသွားပြီးခန္ဓာ၅ပါးလည်းမြင်ပြီးသိညာလွတ်ထွက်သွားပြီးသိညာအလိမ့်မခံတော့ဘူးမျက်စီကလည်းသိညာမပေးဘူးနားကလည်းသိညာမပေးဘူးနှာခေါင်းကလည်းသိညာမပေးဘူးပါးစပ်ကလည်းသိညာမပေးဘူးကိုယ်ပေါက်ကလည်းသိညာမပေးဘူးမနှောပေါက်ကလည်းသိညာမပေးဘူးသိညာလွတ်သွားပြီသမှုတရားပယ်လိုက်ပြီအဲ့ဒီတော့အနုတရားကိလေသာပယ်လိုက်ပြန်ပြီအဲသောတာပန်များကဖြစ်ထာနဲ့ပြက်ထာနဲ့ဖြစ်ထာနဲ့ပြက်ထာနဲ့ဒါပဲရှိတော့တဲ့ဒါကြောင့်များသောဘုရားကာယသတိပဋ္ဌာန်ကာယ ानु ပါဒနာတဲ့သမထဝိပါဒနာသမာဓိနဲ့ပညာတဲ့အဲ့ဒီလိုများစွာဘုရားထားကြတဲ့အဲ့တော့သောတာပန်များမြင်နေတာကသောတာပတ္တိမကဘယ်လိုမြင်လို့သတ်ပလိုက်တယ်လဲဘယ်လိုကြားလို့သတ်ပလိုက်တယ်လဲဘယ်လိုနာလို့သတ်ပလိုက်တယ်လဲအဲ့ဒီတော့သောတာပန်တို့အသိအမြင်သောတာပတ္တိမကဘယ်လိုသတ်လဲကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာဖြစ်တာပြက်တာကိုဆိုတာဖြစ်တာပြက်တာနဲ့ယုံနာတို့ဤခန္ဓာ၅ပါးမြင်နေတာဘယ်လိုမြင်လဲမေဃသစ္စာပွားများနေပြီအဲ့တော့တရားဒဂမများမေဃသစ္စာပွားများလိုက်တော့အဲညာစွာဘုရားကိုတော်မြတ်ကြီးအတင်ရှားကြီးဟောထားတာပဲဘယ်လိုဟောထားလဲပွားမှုသတိထင်မေဃသစ္စာဖြင့်ပေါ်မှုယုံနာထင်ဒုက္ခသစ္စာဖြင့်ပယ်မှုလောဘထင်သမုဒယသစ္စာဖြင့်ချုပ်မှုတဏှာထင်နိရောဓသစ္စာဖြင့်သစ္စာလေးပါတရားတော်များကြီးဟာမျက်စီကနေပြီးတော့မေဃသစ္စာပွားများလိုက်လိမ့်မယ်သောတာပန်များကတော့ယုံနာတို့ဤဖြစ်တာပြက်တာခန္ဓာ၅ပါးမြင်လို့ဩမြင်လိုက်တာအထင်ပါလားဒီကမေဃသစ္စာကပတ်လိုက်တော့
အနာငါဝေဒနာတော့အမတန်ကြောက်တယ်ဝေဒနာကြောက်တော့တာပေါ့အဲမြင်လိုက်တဲ့ဥစ္စာခန္ဓာ၅ပါးယုံနာနှစ်ပါးမြင်နေတော့ဇာတိတယုတ်ဇာတိဘောကအကြောင်းတရားကိုမြင်နေတော့အကြောင်းကိုသတ်လိုက်ပြီဘယ်အကြောင်းသတ်လိုက်တဲ့သင်ညာအကြောင်းကိုသတ်လိုက်ပြီသင်ညာအကြောင်းပေးလိုက်လို့ရှိရင်သင်္ခါရကပြုပြင်ပေးမှာပဲမျက်စီကလည်းအကြောင်းတရားပဲအကြောင်းတရားမှာအကြောင်းတရားသတ်လိုက်လိမ့်မယ်အကြောင်းတရားသတ်တာကသင်ညာလွတ်တယ်လို့ခေါ်တယ်မျက်စီကသင်ညာလွတ်လိမ့်မယ်နားကသင်ညာလွတ်လိမ့်မယ်နှာခေါင်းကသင်ညာလွတ်လိမ့်မယ်ပါးစပ်ကသင်ညာလွတ်လိမ့်မယ်ဘာကြောင့်လဲမဲ့ကသစ္စာပွားများပြီးတော့အာသမာဝါယမသမာတတိသမာသမာတိသုံးပါဥဆောင်ပြီးတော့ဖြစ်ထားဒီပြက်ထားဒီကိုဒါကိုရှုမှသင်ရင်နေတော့မျက်စီကလည်းအဲမက္ခသစ္စာပွားများလိုက်တာပဲနာကလည်းမက္ခသစ္စာပွားများလိုက်တာပဲသမာဝါယမသမာတတိသမာသမာတိသုံးပါဥဆောင်ပြီးတော့ရထားတဲ့တရားတွေဒါကြောင့်မလို့အတိအမြဲတမ်းရှိနေပြီအတိမကင်းတော့ဘူးအတိတလုံးအများဆုံးရသွားပြီအဲဘယ်လိုအတိတဲ့လဲမြတ်စွာဘုရားကိုတော်များကြီးကကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့သတိပဋ္ဌာန်လေးပါတရားတော်များကြီးရသွားပြီအမြဲတမ်းသမာဝါယမသမာတတိသမာသမာတိသုံးပါဥဆောင်နေပြီရထားပြီမျက်စီကလည်းအာယုန်တွေကပြုတ်ပြီးတော့သမာဝါယမအာယုန်လေးနဲ့ပြုတ်နေတာမျက်စီအာယုန်ပြုတ်လိုက်တာကသမာဝါယမျက်စီမြင်လို့သိလိုက်တာကသမာတတိဖြစ်တာဒီပြစ်တာဒီသိလိုက်တာကသမာသမာတိမျက်စီကလည်းသမာဝါယမသမာတတိသမာသမာတိသုံးပါးရသွားပြီနားကလည်းသမာဝါယမသမာတတိသမာသမာတိသုံးပါးရသွားပြီနှာခေါင်းကလည်းသမာဝါယမသမာတတိသမာသမာတိသုံးပါးရသွားပြီအဲ့ဒီတော့သောတာပန်တို့အမြင်အသိကတော့ဒကာဒကမများသောတာပန်တို့မက်ကဘယ်လိုပဲသတ်တယ်လဲတချို့ကတော့သောတာပန်အတ္တဒိဋ္ဌိသက်ကာယအစွဲဖြုတ်လိုက်တာပဲဝေယုံမမူကိလေသာပယ်လိုက်တယ်လို့ဒီလိုပြောလို့မရဘူးစာထဲနဲ့ပြောလို့မရဘူးအဲဒီတော့သောတာပန်တို့အမြင်သောတာပန်တို့အသိသောတာပတ္တိမက်ကဘယ်လိုသတ်လိုက်တယ်လဲအနုတ္တရာကိလေသာဘယ်လိုပယ်လိုက်တယ်လဲသမှုတရားကိုဘယ်လိုပယ်လိုက်တယ်လဲဆိုတာအဲဒီလိုမြင်မှအဲဒီလိုသိမှအမှန်မြင်မှအမှန်သိမယ်လို့မြတ်စွာဘုရားဟောတာတဲ့အဲဒီတော့အမှန်မြင်ရမှကဘယ်လိုမြင်ရမလဲတဲ့အမှန်မြင်ရမှအဲယုံနာကိုမြင်ရပါကသမာဓိဋ္ဌိညာယုံနာဖြစ်ပြက်ခန္ဓာ၅ပါးကိုဝေရဏကိုသိလိုက်တာကသစ္စာညာအဲ့ဒီတော့အမှန်မြင်လို့အမှန်သိနိုင်တဲ့တရားတွေအမှန်မှမမြင်မဲနဲ့စိတ်စိတ်တိုင်ထားလို့တော့မရဘူးအဲ့ဒီတော့တရားဓမ္မများသောတာပတ္တိမက်သောတာပတ္တိဖို့ဆိုတာကတော့မျက်စီကလည်းသောတာပတ္တိမက်ကသတ်တော်မယ်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထဝိပဿနာသမာဓိနဲ့ပညာအဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာမျက်စီကလည်းသောတာပတ္တိမကဖြစ်တာနဲ့ပြတ်တာနဲ့မြင်တာဝိဇ္ဇာပညာရနေပြီအဲ့ဒီတော့ကနဥစ္စေကလေးကခန္ဓာ၅ပါးမြင်နေတယ်ဘယ်လိုမြင်နေလိုက်တာ။အော်မြင်လိုက်တာခန္ဓာ၅ပါးမျက်စိနဲ့အစင်းနဲ့ပေါင်းစုံလိုက်တာသိတာနံတရားကဝေဒနာခံစားလိုက်ပါလားဝေဒနာခန္ဓာပါလားဝေဒနာခန္ဓာသင်ညာခန္ဓာကမိမ့်မှာပဲရောက်ကြပဲခွေးပဲကြောင်းပဲဆိုတာကသင်ညာလိမ့်လိုက်ပါလားသင်ညာလိမ့်လို့မိမ့်မှာရဲ့လို့သင်ညာပြေးလိုက်လို့သင်္ခါရကပြုတ်ပြင်ပေးတာပါဝေဒနာခန္ဓာရှိတဲ့ဥပါဒံဤရောက်ပါလားနာဤအာယုမလာဖြစ်နေတဲ့ဥပါဒံဥပါဒံယုတ်ကြည့်ပါလားသဘောတရားသာရှိပါလားမျက်စိကလည်းမြင်ကောင်းတဲ့သဘောတရားပဲယုတ်ကလည်းမြင်ဖောက်ပြန်နေတဲ့သဘောတရားပဲသိတာကလည်းသိကောင်းတဲ့သဘောတရားပဲရှိပါလားသူ့သဘောသူ့အတိတ်ဆောင်နေပါလားလို့အဲ့ဒီလိုဓာတ်သဘောကိုသဘာဝလက္ခဏာကိုမြင်ပြီအဲ့ဒီလိုသဘာဝလက္ခဏာမျက်စိကလည်းပသာတော့အကြည့်ရှိလို့သူ့သဘောနဲ့သူပါလားအခြင်းကလည်းသူ့သဘောနဲ့သူပါလားသိတာကလည်းသူ့သဘောနဲ့သူပါလားအဲ့ဒီလိုခန္ဓာ၅ပါးယုံနာ၅ပါးမြင်ပြီဆိုရင်ချင်းချင်းသောတာပတ္တိမေရသွားပြီမြင်လိုက်ပြီမျက်စိနဲ့ကိလေသာပယ်တော့မယ်ဝေဒနာချုပ်တော့မယ်မျက်စိကလည်းဝေဒနာချုပ်လိမ့်မယ်အဲသောတာပတ္တိမကဘယ်လိုပယ်သတ်တယ်လဲယုံနာတို့ဤဖြစ်တာပြက်တာရှိနေတော့ဒကာဒကာမများမျက်စိနဲ့မြင်လိုက်တဲ့အချိန်ကမက်ကသစ္စာပွားများလိုက်တာပဲဘယ်လိုပွားများလဲရှိကမက်ကပြေတော့နောက်ကဖို့ခံစားတယ်မျက်စိကလည်းမက်ကသစ္စာပွားများလိုက်အော်မြင်လိုက်တာကပွားများပြီသောတာပတ္တိမကဘယ်လိုသတ်ပုံဘယ်လိုပယ်ပုံဆိုတာခန္ဓာရှားထလို့သိနိုင်တဲ့တရားတွေစာရဲရှာလို့ကတော့သောတာပတ္တိမဲဘယ်လိုပယ်သနိုင်တယ်လဲဆိုတာအဲ့ဒါသိမှာမဟုတ်ဘူးအဲ့ဒီတော့တရားဓမ္မများကမျက်စိနဲ့အစင်းနဲ့ပေါင်းစုံလိုက်တဲ့အခါသောတာပန်များပယ်တဲ့အနုတ္တရာကိလေသာကိုသိညာကိုပယ်တာဘယ်လိုပယ်တယ်ဆိုတာသဘောပေါက်အောင်သိသိချာချာသာနာကြအဲ့ဒီတော့မျက်စိနဲ့အစင်းနဲ့ပေါင်းစုံလိုက်တဲ့အခါဝိဇ္ဇာပညာအနတ္တမြင်တော့အော်ငါမြင်လိုက်တာအစင်းပါလားမြင်ပြီပြက်ပါလားသိပြီပြက်ပါလားနောက်စိတ်ကလေးကဘာမြင်လဲတော့အော်ငါမြင်တာအနတ္တတုံကြီးပါလားဒီအနတ္တတုံကြီးအပေါ်အသောကြီးပါလားလို့အဲ့ဒီအနတ္တတုံမြင်တာကဘာမြင်တာအနာကစိတ်ကိုမြင်တာ
နောက်စိတ်ကလေးကဘာမြင်လဲခန္ဓာ၅ပါးကိုမြင်တာခန္ဓာ၅ပါးမြင်တာဘယ်လိုမြင်လဲအော်သူကရှစ်စိတ်ကလေးကအချင်းကိုမြင်ပြီးတော့မြင်ပြီးပြက်တဲ့စိတ်ပြီးပြက်တဲ့မိမမြင်တာမဟုတ်ဘူးယောက်ျားမြင်တာမဟုတ်ဘူးမိကကို بوا မြနေတာမြင်စိတ်ကြားစိတ်နာစိတ်ဒီလိုပဲမိက بوا မြတာပဲဘယ်လို بوا မြလဲမျက်စိနဲ့ပေါင်းစုံလိုက်တာမြင်လိုက်တာဘာမြင်လိုက်လဲမျက်စိပသာဒအကြည့်ရုပ်ကမြင်ကောင်းလို့မြင်ပြီးမြင်ပြီးပြက်ပါလားအချင်းကလည်းမြင်ပြီးပြက်ပါလားနောက်စိတ်ကလေးကဘာမြင်လိုက်တယ်လဲအော်အနာတ္တတုံးကြီးပါလားဒီယုတ်ကြီးကအပုပ်သုံးကြီးပါလားအနာတ္တတုံးကြီးပါလားဒီအပုပ်သုံးကြီးကဘာမှသိတာတဲ့တရားမရှိပါလားသုံးရလောက်ကြာပုံမဲ့အနာတ္တတုံးကြီးပါလားဒီအနာတ္တတုံးကြီးပေါ်ဥသိနေတာကဘာတွေရှိလဲသူ့မှာလဲဝရဏခန္ဓာလားရှိပါလားဝရဏသေးတာရှိပါလားသူ့ပရမတ်ကိုမြင်များမီဘယ်လိုမြင်လဲသူ့မှာလဲဘာတွေရှိလဲသူ့မှာလဲမိမပဲယောက်ျားပဲခွေးပဲကြောင်ပဲဆိုတာတင်ညာလိမ်ပါလားတင်ညာအမှတ်ပေးနေပါသူ့မှာဘာရှိတယ်လဲသူ့မှာဝရဏခန္ဓာဝရဏတွေလားရှိပါလားသူ့မှာလဲတင်နာတွေတောင်းနာတွေထုံနာတွေကျင်နာတွေကြိုက်တာတွေအောင့်နာတွေကြက်ထားတွေပူလာတွေအေးတာတွေလှုပ်တာတွေရွာတာတွေရတာတွေသိမှုနန္တရားခန္ဓာ၅ပါးဝရณะခန္ဓာသာရှိပါလားနာငါဝေဒနာအမတန်ကြောက်တယ်ဝေဒနာမြင်ပြီဆိုရင်ပရမတ္ထသဘာဝယုတ်သဘာဝနာငောဝေဒနာမြင်ပြီဆိုရင်ဖြင့်ခန္ဓာ၅ပါးအမှမြင်ပြီဆိုရင်ဝေဒနာချုပ်သွားပြီမကြည့်တော့ဘူးသောတာပတ္တိမက်ကရှိကဖြစ်တာပြက်တာနဲ့မက်ကပွားများလိုက်တော့ယုံနာဒုက္ခမြင်လာပြီသင်ညာလွတ်ထွက်သွားပြီအဲ့မျက်စိကလည်းသင်ညာလွတ်တော့ဝေဒနာချုပ်သွားပြီဖိုခံစားလိုက်ပြီမျက်စိကလည်းဖိုခံစားတယ်နားနဲ့အသံနဲ့ထိမှန်လိုက်တဲ့အချိန်ကမှအော်အသံကလည်းယုတ်ပါလားနားကလည်းပသာဒအကြည့်ယုတ်ပါလားအသံနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကနှစ်ပါးပေါင်းစုံလိုက်တဲ့အချိန်ကမှသီလုံးနှံတရားကဝေဒနာခံစားလိုက်ပါလားမိမသံပဲယောက်ျားသံပဲဆိုတာကသင်ညာကလိမ့်လိုက်ပါလားသင်ညာလိမ့်တာငါခန္ဓာပါလားနှစ်ပါးပေါင်းစုံတာဖတာဝေဒနာသာရှိပါလားဝေရณะခန္ဓာတဲ့ရှိပါလားဝေရณะဆိုတော့နာငါအမတန်ကြောက်တဲ့ဝေရณะမခံစားခြင်းတော့ဘူးဝေဒနာချုပ်သွားပြီမနာမထောင်တော့ဘူးဝေဒနာချုပ်သွားပြန်ပြီအနတ်နဲ့နှာခေါင်းနဲ့ထိမှန်လိုက်တဲ့အချိန်ကလည်းယုံနာတို့ဤဖြစ်တာတည်းပြက်တာတည်းမျက်စီကလည်းဖြစ်တာနဲ့ပြက်တာနဲ့နားကလည်းဖြစ်တာနဲ့ပြက်တာနဲ့ရှေ့ကမက်ကသတ်တာတော့ဖြစ်တာနဲ့ပြက်တာနဲ့ဖြစ်ပြီးပြက်သွားတာသိတာဖူခံစားပြန်ပြီအဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒါတလောကလုံးသောတာပန်များကတော့ဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့တလောကလုံးရေတွေမြင်လဲဖြစ်တာပဲပြက်တာပဲအလားနေကြလိုက်လဲဖြစ်တာနဲ့ပြက်တာပဲဘာသာပဲညာသာပဲဒီလိုမရှိတော့ဘူးအနနေနာလိုက်လဲဖြစ်တာနဲ့ပြက်တာနဲ့ပဲအရသာစားလိုက်ပြန်တော့လဲဖြစ်တာနဲ့ပြက်တာပဲအတွေ့တွေတွေ့လိုက်အတွေ့တွေထိလိုက်ပြန်လဲဖြစ်တာနဲ့ပြက်တော့တာပဲမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ခါလဲဖြစ်တာနဲ့ပြက်တာနဲ့ပဲတလောကလုံးဟာဖြစ်ဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့အဲမိမပဲမိမပဲမမြင်ဘူးယောက်ျားပဲမမြင်ဘူးဖုန်းကြီးပဲမမြင်ဘူးရသေးပဲမမြင်ဘူးအဲကြောက်ချင်းလူကြီးလည်းမမြင်ဘူးချွေတကုံဖျားကြီးလည်းမမြင်ဘူးဖြစ်တာနဲ့ပြက်တာနဲ့ပြက်တာနဲ့ပြက်တာနဲ့ဖြစ်ပြပဲရှိတော်တယ်အဲ့ဒီလိုဖြစ်ပြကိုတလောကလုံးဟာဘလဘဝိပါဒနာဖြစ်ပြီးနံပြက်မြင်သွားပြီးနံကနာကြည်သွားပြီးအဲ့ဒီလိုနံကနာကြည်သွားပြီးဆိုလို့ရှိရင်ဖြင့်တရားဒဂမများသောတာပန်တို့အမြင်သောတာပန်တို့အသိကတော့မျက်စိကလည်းဖြစ်ပြဖဲနားကလည်းဖြစ်တာပြစ်တာပဲနှာခေါင်းကလည်းဖြစ်တာပြစ်တာပဲပါးစပ်ကလည်းဖြစ်တာပြစ်တာပဲအဲတကား6ပေါက်ကအာယုံ6ပါးဟာဖြင့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီးမြတ်စွာဘုရားကိုတော်မြတ်ကြီးကတလောကလုံးဘလဘဝိပဿနာဆိုတာဖြစ်တာနဲ့ပြက်တာနဲ့အပြည့်ကြီးအကုန်မြင်ရမှာအပြည့်ကြီးအကုန်မြင်ရမှာအဲ့ဒီဟာကနံပြက်လို့ခေါ်တယ်အဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့ပြက်တာနဲ့ပြက်တာနဲ့တလောကလုံးမြင်ပြီဆိုရင်ဘလဘဝဝိပါဒနာဖြစ်ပြီးတလောကလုံးဖြစ်တာနဲ့ပြက်တာနဲ့ရှိတော်တဲ့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီးကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာအဲခန္ဓာကိုသုံးသပ်လိုက်တော့ဓာတ်ကြီးလေးပါးဤလက္ခဏာသဘောတွေဖောက်ပြန်လာပြန်တော်တော်တဲ့ပထဝီဓာတ်ကဖောက်ပြန်လဲအာဘုတ်ကဖောက်ပြန်နေသေသောကဖောက်ပြန်နေဝါယောကဖောက်ပြန်နေအဲဓာတ်ကြီးလေးပါးဖောက်ပြန်တော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်တာနဲ့ပြက်တာနဲ့ရှိနေတော့ငါနာတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ငါအောင့်တယ်ငါကြက်တယ်ငါပူတယ်ငါအိတ်တယ်ငါရရတယ်ငါလှုပ်တယ်ငါတွန့်တယ်ငါကံနဲ့မရှိတော့ဘူးဖြစ်တာနဲ့ပြက်တာနဲ့ရှိတော့တဲ့အဲ့ဒီတော့ဓာတ်ကြီးလေးပါးဖောက်ပြန်လာတော့တင်နာပေါ်တော့တင်နာလေးသိလိုက်တယ်တင်နာပြက်သွားတာသိလိုက်တယ်တောက်နာပေါ်တော့တောက်နာလေးသိလိုက်တယ်တောက်နာပြက်သွားတာသိလိုက်တယ်အောက်နာပေါ်တော့အောက်နာလေးသိလိုက်တယ်အောက်နာပြက်သွားတာသိလိုက်တယ်ကြက်ထာပေါ်တော့ကြက်ထာလေးသိလိုက်တယ်ကြက်ထာပြက်သွားတာသိလိုက်တယ်ပူဓာပေါ်တော့ပူဓာသိလိုက်တယ်ပူဓာပြက်သွားတာသိလိုက်တယ်အေးဓာပေါ်တော့အေးတယ်လို့သိလိုက်တယ်အေးဓာပြက်သွားတာသိလိုက်တယ်လှုပ်ထာပေါ်တော့လှုပ်တယ်လို့သိလိုက်တယ်လှုပ်ထာပြက်သွားတာလည်းသိလိုက်တယ်အဲ့ဒီခန္ဓာကိုယ်ဖြစ်တာနဲ့ပြက်တာနဲ့ပြက်တာနဲ့ပြက်
တာနဲ့ငါပူတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ငါအောင့်တယ်ငါကြက်တယ်တင်ညာမရှိတော့ဘူးတင်ညာလွတ်ထွက်သွားပြီသမုဒ္ဒရာပယ်လိုက်ပြီအဲ့ဒီတော့အနုတရားကိလေသာမရှိတော့ဘူးယုံနာတို့ဤဖြစ်တာနဲ့ပြတ်တာနဲ့အဖြစ်နဲ့အပြက်ပဲရှိတော့တယ်အဲ့ဒီတော့တရားဓမ္မများကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပန်များမြင်တာသမထတဲ့ဝိပဿနာသောတာပန်သမာဓိနဲ့ပညာသောတာပန်အဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာတရားဓမ္မများမြင်တာလေးကိုသိလိုက်တာကကာယသတိပဋ္ဌာန်ခေါ်တယ်မြင်တာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာခေါ်တယ်ကြားတာလေးသိလိုက်တာကကာယသတိပဋ္ဌာန်ခေါ်တယ်ကြားတာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာခေါ်တယ်နာနာလေးသိလိုက်တာကကာယသတိပဋ္ဌာန်ခေါ်တယ်နာနာလေးပြက်သွားတာသိလိုက်တာကကာယအနုပါဒနာခေါ်တယ်စားရာလေးသိလိုက်တာကကာယသတိပဋ္ဌာန်ခေါ်တယ်စားရာလေးပြက်သွားတာသိလိုက်တာကကာယအနုပါဒနာခေါ်တယ်ထိရာလေးသိလိုက်တာကကာယသတိပဋ္ဌာန်ခေါ်တယ်ထိရာလေးပြက်သွားတာသိလိုက်တာကကာယအနုပါဒနာခေါ်တယ်အဲသိစိတ်ကလေးသိလိုက်တာကကာယသတိပဋ္ဌာန်ခေါ်တယ်သိစိတ်ကလေးပြက်သွားတာသိလိုက်တာကာယအနုပါဒနာခေါ်တယ်အဲတလောကလုံးဟာကာယသတိပဋ္ဌာန်ကာယအနုပါဒနာဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့ဒါပဲရှိတော့တယ်အဲ့ဒါသောတာပန်တို့အမြင်သောတာပန်တို့အသိအဲ့ဒီလိုမြင်ရင်အဲ့ဒီလိုသိရင်သောတာပန်ကြီးတည်သွားလိမ့်မယ်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာတဲ့သမထတဲ့ဝိပဿနာတဲ့တချို့ကပြောလို့ပြောတာရှိတယ်သမထကိုလုံနေရဦးမလို့လို့အဲဝိပဿနာရိုးရိုးလုံနေရဦးမလို့ပညာပရမနှစ်ခုစတ်ထားတယ်ပညာမှလည်းမသိပရမမှလည်းမသိအဲ့ဒီတော့တချို့ပုဂ္ဂိုလ်တွေကသမထဘယ်ဟာလဲဝိပဿနာဘယ်ဟာလဲသမထကအဲသမာဓိကဘယ်ဟာလဲပြင်သမာဓိကဘယ်ဟာလဲပညာလဲဘယ်ဟာလဲသူမသိကြဘူးသမထနဲ့ဝိပဿနာတွဲနေတယ်ပညာပရမနှစ်ခုစတ်နေတာတော့မသိကြဘူးအဲ့တော့လောကီရဲ့လောကုတ်တရားရဲ့နှစ်ဌာနရှိတယ်တရားဓမ္မများသမုဒိသစ္စာပရမသစ္စာနည်းနည်းရှိတယ်တချို့ကသမုဒိသစ္စာတစ်ခုတည်းသိပြီးတော့ပရမသစ္စာကိုသိတာမဟုတ်ဘူးသမုဒိသစ္စာတစ်ခုတည်းသိလို့ရှိရင်လည်းအာတာဒိဋ္ဌိသက္ကာယအစွဲအပယ်ကြမှာပဲပရမသံသွားပြန်တော့လည်းအာတာဒိဋ္ဌိသက္ကာယအစွဲအပယ်ကြမှာပဲသမုဒိသစ္စာရောပရမသစ္စာရောနည်းနည်းတွေ့သေးလိုက်ပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများသီလလည်းလုံမဲ့သမာဓိလည်းတည်မဲ့ပညာလည်းပြင်မဲ့အဲမဲ့ဒီရှင်းပါလည်းမျက်မှောက်ပြုတ်လိမ့်မယ်အဲ့ဒီတော့တရားဓမ္မများသမထနဲ့ဝိပဿနာသမာဓိနဲ့ပညာတော့အခုနာတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာတွဲနေတာအဲ့ဒီတော့မသိကြဘူးအဲ့ဒီတော့သမထပဲလို့အောင်သမထအောင်မှာဝိပဿနာကုနိုင်တယ်လို့တချို့ပြောလေပြောကြရှိပြောလေပြောတာရှိတယ်မြတ်စွာဘုရားကိုရောများကြည့်ကတော့သတိပဋ္ဌာန်တရား၄ပါးကြီးထားခဲ့တဲ့ကာယဝေဒနာစိတ်ဓာတ်ဓမ္မကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်ဓာတ်သတိပဋ္ဌာန်စိတ်ဓာတ်နှုတ်ပါဒနာတဲ့သတိပဋ္ဌာန်တရား၄ပါးကြီးထားပြခဲ့တဲ့ဥစ္စာဟာဖြင့်မသိကြတော့သမထပဲလို့ရအောင်မလို့လို့ဝိပဿနာပဲလို့ရအောင်မလို့သမထနဲ့ဝိပဿနာစပ်နေတာကိုမသိဘူးသမာဓိနဲ့ပညာစပ်နေတာမသိဘူးကာယသတိပဋ္ဌာန်ကာယ ानु ပါဒနာစပ်နေတာမသိဘူးသမုဒိသစ္စာပရမသစ္စာနှစ်နည်းသိပါမှကံကတာကိုသိပါမှအဲ့ဒီတော့တရားဓမ္မများကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပန်အဲကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပန်သမထနဲ့ဝိပါဒနာသောတာပန်သမထကဘယ်ဟာလဲဝိပါဒနာဘယ်ဟာလဲမြင်တာလေးကိုသိလိုက်တာကသမထလို့ခေါ်တယ်မြင်တာလေးပြက်နေပြက်တာလေးကိုသိလိုက်တာကဝိပါဒနာလို့ခေါ်တယ်ကြားတာလေးသိလိုက်တာကသမထလို့ခေါ်တယ်ကြားတာလေးပြက်သွားတာသိလိုက်တာကဝိပါဒနာခေါ်တယ်နာနာလေးသိလိုက်တာကသမထလို့ခေါ်တယ်နာနာပြက်သွားတာသိလိုက်တာကဝိပဿနာလို့ခေါ်တယ်စားတာလေးသိလိုက်တာကသမထလို့ခေါ်တယ်စားတာလေးပြက်သွားတာသိလိုက်တာဝိပဿနာလို့ခေါ်တယ်ထိတာလေးသိလိုက်တာကသမထလို့ခေါ်တယ်ထိတာလေးပြက်သွားတာသိလိုက်တာကဝိပဿနာလို့ခေါ်တယ်သိစိတ်ကလေးသိလိုက်တာကသမထလို့ခေါ်တယ်သိစိတ်ကလေးပြက်သွားတာသိလိုက်တာကဝိပဿနာလို့ခေါ်တယ်အဲ့ဒါတကား6ပေါက်ကအာယုံ6ပါခန္ဓာကိုယ်လဲဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိနဲ့ပညာသမာဓိနဲ့ပညာသီလရဲ့သမာဓိရဲ့ပညာရဲ့ရပြီ
ဘယ်လိုသီလပြင်သီလသမာဓိပညာပြည့်စုံလဲသောတာပန်များကသီလလည်းလုံးမီသမာဓိလည်းတည်ပြီးပညာလည်းဖြစ်ပြီးမျက်စိကလည်းသီလလုံးမီမိမမမြင်တော့ဘူးကိလေသာမရှိတော့ဘူးအနုတ္တရာကိလေသာပယ်လိုက်ပြီးယောက်ျားမမြင်ဘူးခွေးမမြင်ဘူးကြောင်မမြင်ဘူးကြောက်ဆင်းသူကြီးမမြင်ဘူးရွှေတကုံဖရာကြီးချွန်ချွန်ကြီးမမြင်ဘူးပြစ်ထားနဲ့ပြတ်ထားနဲ့ဧကကရာအဖြစ်ဧကကရာအပြည့်ဧကကရာရသွားပြီးသမထဝိပဿနာတဲ့သမာဓိနဲ့ပညာအဲ့ဒီတော့တရားဓမ္မများမြင်တာလေးသိလိုက်ချာကသမာဓိလို့ခေါ်တယ်မြင်တာလေးရုပ်နဲ့နာနဲ့တထာတိဖြစ်ပြီးတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာလို့ခေါ်တယ်ကြားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ကြားတာလေးရုပ်နဲ့နာနဲ့တထာတိဖြစ်ပြီးတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာလို့ခေါ်တယ်စားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်စားတာလေယုံနနာနဲ့တထာတိဖြစ်ပြီးတထာတိချုပ်သွားတာသိလိုက်တာဝိဇ္ဇာပညာလို့ခေါ်တယ်နာနာလေသိလိုက်တာကသမာဓိလို့ခေါ်တယ်နာနာလေသိလိုက်ပြီးယုံနဲ့နာနဲ့တထာတိဖြစ်ပြီးတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာလို့ခေါ်တယ်ထိတာလေသိလိုက်တာကသမာဓိလို့ခေါ်တယ်ထိတာလေယုံနနာနဲ့တထာတိဖြစ်ပြီးတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာလို့ခေါ်တယ်သိစိတ်ကလေးသိလိုက်တာကသမာဓိလို့ခေါ်တယ်သိစိတ်ကလေးယုံနနာနဲ့တထာတိပြစ်ပြီးတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာလို့ခေါ်တယ်။ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပါဒနာသမာဓိနဲ့ပညာအဲ့ဒီတော့တရားဓမ္မများသောတာပန်များကတော့သီလနဲ့လုံးမင်းသမာဓိနဲ့တည်ပြီးပညာနဲ့ဖြစ်ပြီးသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်ရှင်းပါမျက်မှောက်ပြုပြီးဘာကြောင့်မျက်မှောက်ပြုလဲမျက်စီကလည်းမဲ့ခင်ရှင်းပါမျက်မှောက်ပြုလိုက်ပြီးနားကလည်းမဲ့ခင်ရှင်းပါမျက်မှောက်ပြုလိုက်ပြီးနှာခေါင်းကလည်းမဲ့ခင်ရှင်းပါမျက်မှောက်ပြုလိုက်ပြီးပါးစပ်ကလည်းမဲ့ခင်ရှင်းပါမျက်မှောက်ပြုလိုက်ပြီးကိုယ်အတွေ့ကလည်းမဲ့ခင်ရှင်းပါမျက်မှောက်ပြုလိုက်ပြီးမနောကလည်းမဲ့ခင်ရှင်းပါမျက်မှောက်ပြုလိုက်ပြီးသောတာပန်များအသိကတော့သီလရဲ့သမာဓိရဲ့ပညာရဲ့ဘယ်သီလလဲတဲ့ကြောင်းသွားပြီးယူယူတန်းဥပုသ်ဆောင်ပြီးတော့ပရိကြီးကြောက်ကြောက်နဲ့စိတ်နေတဲ့သီလမျိုးမဟုတ်ဘူးအဲ့ဒါကဓမ္မတာသီလခေါ်တယ်အဲ့ဒါကံသီလလို့ခေါ်တယ်အဲ့ဒီတော့ဉာဏ်သီလဆိုတာကကာယသတိပဋ္ဌာန်ကာယ ानु ပါဒနာသာမြတ်စွာဘုရားဟောထားတဲ့သမာဝါယမသမာတ္တိသမာသမာဓိအာသမာဝါယမသမာတ္တိသမာသမာဓိသုံးပါးရထားတော့သမာဓိမဲ့ခင်အဲပညာမဲ့ခင်ရဲ့အဲသီလမဲ့ခင်ရဲ့မဲ့ခင်ရှိပါမျက်မှောက်ပြုလိုက်ပြီးမျက်စီကလည်းသီလလုံသွားပြီဘယ်သီလတွေလဲတဲ့မျက်စီကလည်းအိန္ဒြိယသံဝရသီလလုံသွားပြီးမျက်စီကသံဝရသီလလုံသွားပြီးနားကလည်းသံဝရသီလလုံသွားပြီးနှာခေါင်းကလည်းသံဝရသီလလုံသွားပြီးပါးစပ်ကလည်းသံဝရသီလလုံသွားပြီးကိုယ်အတွေ့ကလည်းသံဝရသီလလုံသွားပြီးမနှောကလည်းသံဝရသီလလုံသွားပြီးတကား6ပောက်ကအာယုံ6ပါးကိုသီလလုံတာကဘယ်လိုပုံကိုမျိုးမှလုံနိုင်တယ်လဲတဲ့အဲကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပါဒနာသမာဓိနဲ့ပညာသမာဝါယမသမာတ္တိသမာသမာဓိအသိမကင်းတဲ့ပုံကိုကြမှာအဲ့ဒီပုံကိုကြမှာသီလလုံတာမြင်မြင်တာမြင်တာလေးကိုအာယုံနဲ့ပြုလိုက်တာပဲခန္ဓာကိုသိပြီးတော့သမာဝါယမသမာတ္တိသမာသမာဓိသုံးပါးရနေတော့အမြဲတမ်းအသိရှိနေပြီးစားလဲအသိနဲ့စားတော်တယ်ကြည့်လေအသိနဲ့ကြည့်တော်တယ်နားထောင်လေအသိနဲ့နားထောင်တော်တယ်ထိလေအသိနဲ့ထိတော်တယ်သိစိတ်ကလေးလေအသိနဲ့သိတော်တယ်ယိုလေအသိနဲ့ပေါက်လေအသိနဲ့သွားလေအသိနဲ့ရားလေအသိနဲ့ကြိုက်လေအသိနဲ့ထုံလေအသိနဲ့အကုန်လုံးအသိတစ်လုံးအများဆုံးလို့များစွာဘုရားဟောထားတယ်အဲ့ဒီတော့ကိုယ်စိတ်ကလေးကိုယ်စစ်ကြငါတို့သိနေတာကဘာအသိလဲနာတာသိသလားရားတာသိသလားမိမသိသလားယောက်ျားသိသလားခွေမြင်လို့ခွေသည်သလားနွားမြင်လို့နွားသည်သလားဝက်မြင်လို့ဝက်သည်သလားရေတွေမြင်လို့ရေတွေသည်သလားတောတွေမြင်လို့တောတွေသည်သလားတောင်တွေမြင်လို့တောင်တွေသည်သလားကြောက်ဆင်းသူဖရာကြီးတွေမြင်လို့ကြောက်ဆင်းသူဖရာကြီးကိုသည်သလားရွှေတကုံဖရာကြီးရွှေတွေဝင်နေတာချွန်ချွန်ကြီးတွေ့လို့ချွန်ချွန်ကြီးသည်သလားအဲယုံနာကိုသိရလားဖြစ်တာပြက်တာကိုသိရလားအဲ့ဒီလိုသိပါမှာခန္ဓာ၅ပါးယုံနာနှစ်ပါးကိုသီလသမာဓိပညာပြည့်စုံနိုင်မှာမျက်စိကလည်းသီလလုံးနိုင်မှာနားကလည်းသီလလုံးနိုင်မှာနှာခေါင်းကလည်းသီလလုံးနိုင်မှာပါးစပ်ကလည်းသီလလုံးမှာကိုယ်ပေါက်ကလည်းသီလလုံးမှာမနှောပေါက်ကလည်းသီလလုံးမှာအိန္ဒြိယသံဝရသီလလုံးပြီဆိုလို့ရှိရင်သီလအစတရားဓမ္မများအဲ
သမထဝိပဿနာသမာဓိနဲ့ပညာတဲ့သီလရဲ့သမာဓိရဲ့ပညာရဲ့လို့များကြောပြဟောတာတဲ့သီလကဘယ်သီလလဲအိန္ဒြိယသံဝရသီလလုံးပြီမျက်စိကလည်းသီလလုံးနေမိမမမြင်ဘူးယောက်ျားမမြင်ဘူးသီလလုံးပြီအဲတော့သမာဝါယမသမာသတိသမာသမာဓိတဲ့ဩသုံးပါရအဲတော့သမဝါယမဆိုတာအကြောင်းအားလျော်စွာမျက်စိနဲ့တိုက်ခိုက်လိုက်မယ်ဆိုရင်အသိအမြဲတမ်းရှိနေတဲ့ပုဂ္ဂိုလ်ကသမဝါယမရှိနေတဲ့ပုဂ္ဂိုလ်ကအာယုန်လေးပြုတ်ထားတာပဲခန္ဓာကိုယ်မျက်စိနဲ့တိုက်ခိုက်လိုက်မယ်ဆိုရင်အာယုန်ပြုတ်လိုက်တာပဲအာယုန်ပြုတ်လိုက်တာကသမဝါယမမျက်စိနဲ့အသိနဲ့ပေါင်းစုံလိုက်တာကသွားပြီးသိလိုက်တာကသမာတိပြက်ထားကိုသိလိုက်တာကသမာသမာတိဟောသုံးပါရတာအဲ့ဒီတော့သီလလုံးနဲ့သမာဓိတည်တဲ့ပညာဖြစ်တဲ့မေခင်၈ပါးမျက်မှောက်ပြုတဲ့ဘာကြောင့်လဲတဲ့သီလမေခင်က၃ပါးသမာဓိမေခင်က၃ပါးပညာမေခင်က၂ပါးဖြစ်တာဒီပြက်တာဒီသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိအဲ့ဒီလိုအမှန်မြင်လို့အမှန်သိနိုင်တဲ့တရားတွေအဲ့ဒီတော့တချို့ကတော့စာလိတိကြည့်ပြီးတော့အမလီမေခင်၈ပါးကိုမျက်မှောက်ပြုနေလိုက်ကြတာသွားရမှာကတော့အပေလေးပါပဲအဲ့ဒီတော့ကိုယ်စိတ်ကလေးကိုကိုယ်စစ်ကြငါတို့မျက်စိကလည်းသီလအလုံးမလားနားကလည်းသီလအလုံးမလားနှာခေါင်းကလည်းသီလအလုံးမလားပါးစပ်ကလည်းသီလအလုံးမလားကိုယ်ပေါက်ကလည်းသီလအလုံးမလားမနှောပေါက်ကလည်းသီလအလုံးမလားအဲ့ဒီလိုသီလလုံးပြီဆိုလို့ရှိရင်သီလရဲ့သမာဓိရဲ့ပညာရဲ့ပြည့်စုံနိုင်တယ်အဲ့ဒီတော့သောတာပန်မြအတိအမြင်များကတော့ကာယသတိပဋ္ဌာန်ကာယ అను ပါသနာတဲ့ယုံနာအကြံစားကိုဖြစ်တာနဲ့ပြစ်တာနဲ့ပြစ်တာနဲ့ပြစ်တာနဲ့သတိပဋ္ဌာန်တရား၄ပါးဟာဖြင့်သစ္စာလေးပါးတရားတော်များကြီးရသွားပြီအမှန်မြင်ပြီအမှန်သိပြီအမှန်မြင်လိုက်တာကသမာဓိဋ္ဌိညာအမှန်သိလိုက်တာကခန္ဓာ၅ပါးခန္ဓာ၅ပါးအမှန်သိလိုက်တာကသစ္စာညာအဲ့ဒီလိုခန္ဓာ၅ပါးအမှန်မြင်လို့ဩအကြောင်းတရားသမုဒ္ဒယသိညာမြင်လိုက်ပြီဆိုရင်သမုဒ္ဒယပယ်လိုက်ပြီဆိုရင်និရောဓဆိုင်တာပဲသစ္စာလေးပါးမျက်စိကလည်းသစ္စာလေးပါးကိုရသွားပြီနားကလည်းသစ္စာလေးပါးရသွားပြီနှာခေါင်းကလည်းသစ္စာလေးပါးရသွားပြီပါးစပ်ကလည်းသစ္စာလေးပါးရသွားပြီမနှောကလည်းသစ္စာလေးပါးရသွားပြီတကား၆ပေါက်ကအာယုံ၆ပါးကပြင်ကိုယ်စိတ်ကလေးကိုယ်စိတ်ကြတော့တချို့ကစိတ်စိတ်တိုင်းတာတဲ့မျက်စိကလည်းသီလမလုံးနားကလည်းသီလမလုံးအဲနှာခေါင်းကလည်းသီလမလုံးပါးစပ်ကလည်းသီလမလုံးကိုယ်ဘောက်ကလည်းသီလမလုံးမနှောဘောက်ကလည်းသီလမလုံးပြောတော့ဖြင့်ဘုရားယဟန္တာစကားတွေပြောရတဲ့အဲ့ဒီတော့ကိုယ်စိတ်ကလေးသာကိုယ်စိတ်ကြကာယသတိပဋ္ဌာန်ကာယ అను ပါဒနာများကတော့ဖြစ်ထားဒီပြက်ထားဒီမြင်နေပြီဆိုရင်အဲ့ဒီဟာကသောတာပန်တို့အမြင်သောတာပန်တို့အသည့်အဲ့ဒါကနာမ်ပြက်လို့ခေါ်တယ်ရုပ်ပြက်ကတော့တရားကများအဲ့ဒီတော့တရားဓမ္မများအင်းအခုသမထဝိပဿနာတရားကိုအခုဟောကြားအဘိဓမ္မာတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အာနိသင်ကျို့ကြောင့်အခုလာရောက်တဲ့ယောဂီပုဂ္ဂိုလ်အပေါင်းအပြင်ဂေါရမမြတ်စွာဘုရားသာသနာတော်ကြီးနေတဲ့အချိန်ကအဲတရားနှလုံးကျင်ညာအားထုတ်နိုင်ရပြီးတော့မျက်စိကလည်းခန္ဓာ၅ပါးမြင်ပြီးတော့အနုတရားကိလေသာပယ်နိုင်ရပါစေသတည်းနားကလည်းခန္ဓာ၅ပါးယုံနာနာပါမြင်ပြီးအနုတရားကိလေသာပယ်နိုင်ရပါစေသတည်းနှာခေါင်းကလည်းခန္ဓာ၅ပါးမြင်ပြီးအနုတရားကိလေသာပယ်နိုင်ရပါစေသတည်းပါးစပ်ကလည်းခန္ဓာ၅ပါးယုံနာနှစ်ပါးမြင်ပြီးတော့အနုတရာကိလေသာပယ်နိုင်ရပါသေးသည်ကိုယ်ဘောက်ကကိုယ်ဘောက်ကလည်းခန္ဓာ၅ပါးယုံနာနှစ်ပါးမြင်ပြီးအနုတရာကိလေသာပယ်နိုင်ရပါသေးသည်မနောဘောက်ကလည်းခန္ဓာ၅ပါးယုံနာနှစ်ပါးမြင်ပြီးအနုတရာကိလေသာပယ်နိုင်ရပါသေးသည်အနုတရာကိလေသာပယ်နိုင်ရပြီးတော့အာသဘောတရားကုန်ခန်းပြီးတော့တကား၆ပေါက်ကအာယုံ၆ပါးကုန်စင်ပြီးတော့မဖြစ်မပြည့်မြတ်သောအသင်္ကတတာမြတ်သောနိဗ္ဗာန်ကိုမြတ်မောပြုနိုင်ကြပါစေကုန်သောသတည်း